အားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ဆော့ကာဖိုက်တာကနေပြီးတော့ပြန်လဲကြိုးဆိုလိုက်ပါရယ်။ဒီနေ့မှာတင်ဆက်ပေးတော့မှာလီကတော့မန်ချက်စတာယူနိုက်တက်ကိုညင်ပယ်ခဲ့တဲ့ဖရန့်ဖတ်ကူသမားအကြောင်းပဲဖြစ်ပါရယ်ရှင်။ဖရန့်ဖတ်အသင်းကူသမားဂီဗင်ထရပ်ကတော့၎င်းနေမယ့်ယူတင်ထမ်းမှာရောက်ရှိလာခဲ့တဲ့ကလမ်းမှုကိုညင်ပယ်ခဲ့ရကြောင်းဖွင့်ဟပြောဆိုသွားခဲ့လိုက်ပါရယ်ရ
ဒီကနေ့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 
ဒီကိယာတက်အတော်တော်လေးကိုအခက်တွေ့နေရပြီးဘရက်ဖို့ကိုလီကိုပြတ်ရှုံနေခဲ့တဲ့ပွဲစဉ်တွင်မာရင်ဒီကိယာရဲ့အားနည်းချက်တွေကိုတဟက်တယောက်စတင်တွေ့မြင်ခဲ့ရတာဖြစ်ပါတယ် ဒါပေမဲ့လီဗာပူးကိုအနိုင်ကစားခဲ့တဲ့ပွဲမှာဒီကိယာကနေစတင်မြင်ဖြားခံလာတဲ့ကစားကွက်တွေကိုပရိသတ်တွေစတင်မြင်တွေ့ခဲ့ရပြီးမှာတော့ကုသမသစ်ထပ်မံခေါ်ယူဖို့လိုအပ်နေတဲ့ဆိုတဲ့အသံတွေအနေနဲ့တိတ်ဆိတ်လာခဲ့ရပြီးမဲ့မန်ယူသင်းကတော့လိုအပ်ချက်ရကုသမသစ်တယောက်ထပ်မံခေါ်ယူလို့နေတာဖြစ်ပါတယ် မန်ယူသင်းနဲ့ကန်လန်မှုနဲ့ပတ်သက်ပြီးထရက်ကပြီးခဲ့တဲ့ရပိုင်အတွင်းမှာပဲကျွန်တော်ကိုမန်ယူသင်းကကန်လန်ခဲ့တဲ့ဆွဲသတင်းတွေတက်လာခဲ့ပါတယ်တကယ်တော့အဲ့ဒီသတင်းတွေကအမှန်တွေပါမန်ယူစတရိုက်ကပတ်အဆင့်အတင်းတင်းဖြစ်ပေမဲ့ကျွန်တော်ရဲ့ဆုံးဖြတ်ချက်ကိုခင်ဗျားတို့နားလည်ပြီးနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်မနေ့တုန်းကပဲဖရန့်ဖတ်မာဆန်နီဘိုဆုံးဖြတ်ပြီးပြီ
Diga, Kang and Agani Bawin Swan San Bina in a Traka. Lagaya Tira Table on Yashinira Tema Digia Table Moyon G. Sitalo. Shall I any time Mashinira Doctor Haka call you Bodre? Tuzan Nikirapi Bileshi Nitaya. Nuka Sego the Mama de Dubraga. Pekuda, Bumu Ate Tuza Duaro Mabe Parishi. Okay, but tomorrow it is a Pimuligar Dimabe, be so mavi. Now that I semi ketai, drop it them the Alungo, Jesu to bed, did she lie, Varishi?